အမိုးပါအမိုးပိုင်းဆိုင်ရာ3နဲ့3မော်ဒယ်လေးအကုန်လုံးကျွန်တော်ဒီတခြားလေးတွေကတ်မှတ်တယ်နော်အမိုးမှာရူဖင်းရဲ့ရူဖင်းမှာရှိတဲ့ဒီမိုးပေါ့နော်ကောင်းတယ်ဒီမှာရှိတဲ့ဤဘုတ်ပေါ့โอเคညပြီအဲ့တော့ကျွန်တော်ဒီရူဖင်းထဲမှာကျွန်တော်ဒီရူမတီးရီတခုရှိတယ်အဲ့ကောင်လေးကို right click แบ็คลิกပြီးတော့ကျွန်တော်အဲ့ထရက်စ်တိုးဆိုပြီးတော့အဲ့ထရက်ဟီးရနဲ့ဖြည့်ချလိုက်ရအောင်နော်ဥမာတခြားကြီးကြာလာပြီအားလုံးပေါင်းတခြား 1 2 3 4 5 6 7ဖိုင်ကြာလာโอเคဒီမှာဒီကျွန်တော်တက်ဖြုဒီကောင်ဒီစပလေးမန့်နော်တောင်းလေးရဒီစပလေးမန့်တခြားလေးပေါ့โอเคအဲ့တော့ကျွန်တော်ဒီအမှုကိုတခြားကတ်တော့မယ်ဆိုရင်ဒီအမှုကိုဆက်လက်ဆက်လက်ပြီးတော့ကျွန်တော်မတီးရီကိုခေါ်လိုက်မယ်ကျွန်တော်သုံးမယ်မ
ိတ်မတီးရဲ့ပေါ့အကြိတခါလဲစိတ်မတီးရဲ့ဖြစ်ခဲ့မယ်ဆိုတော့အဆင်ပြေတာပေါ့နော်ဒီမှာကျွန်တော်တခြားရေကတ်ထားတဲ့အဟောင်းနေရှိတယ်အဲ့တော့ကျွန်တော်ဒီရက်နေပြီးတော့ပြီးပြီတခုကိုဒီရက်ထည့်လိုက်โอเคရပြီဆိုတော့ဒီအမှုမှာတခြားကတ်မယ်အမှုကိုဆက်လက်ပြီးဒီဘောရက်လီအဆိုင်မိုက်ဒါလေးကိုဆက်လက်ပြီးပြီးတော့ကျွန်တော်ဒီကောင်လေးကိုတစ်ဖက်ကလစ်နေပြီးနာမည်ပေးမယ်ရူဖင်အဲ့မဲ့ပေးပြီးတော့သူ့ကိုကျွန်တော်ဘာလုပ်မလဲဆိုတော့ roofing ပေးပြီးသားတဲ့ခါကျဒီမှာတခြားထဲမှာပေါ့နော်ဒီမှာရှုပ်ရှိတ်ချက် on ထားတယ်ဒါကိုဖြုတ်ထားတာဒါလေး on မယ် background လေး on မယ်ဒါဆိုရင်နောက်ကန် background လေး on ပြီးသားရောနော် okay အဲ့တော့ကျွန်တော်ဒီတခြားလေးကနေပြီးတော့ဒီတဖြုတ်ဆိုတဲ့တခြားလေးဒီရောက်ရင်ထည့်မယ်နော်ဒီထဲကိုကျွန်တော်ဆက်ထည့်လိုက်မယ်ဆက်ထည့်ပြီးသားရင်ဒီတဖြုတ်ဆိုတဲ့ဟာနဲ့ကျွန်တော်တက်လာတဲ့တခြားနဲ့ကျွန်တော်သုံးမဲ့မဒီရောလင်းချိန်မယ်တဖြုတ်နေရာလေး oh my god okay နောက်တစ်ခုထည့်ချင်အောင်နောက်တစ်ခုကဘာချိန်မလဲဆိုကျွန်တော်ကဒီမှာ printing ပေါ့ normal ပေါ့เนาะ root normal ဆိုတော့တစ်ခုချိန်မယ် runner တို့ normal တို့အဲ့တော့ကျွန်တော်ဒီကနေပြီးတော့ဒီအပြောင်းရှိ normal ဆက်ထည့်လိုက်မယ်ဆက်ထည့်ပြီးတော့ဒီ normal ကဘယ်ထဲမှာထည့်မလဲဆိုတော့ bank ထဲမှာထည့်မှာပေါ့เนาะ bank ထဲမှာထည့်မယ်ဆိုကျွန်တော်သူ့ကိုကျွန်တော်ဒီထဲမှာ diamond cap ပဲနဲ့သူ့ကို right click ဒီ bank ကိုအလုံးလေးကိုဆက်ပြီး diamond ချိန်ပဲနဲ့ဒီလင်းရမ်းမှာလွှတ်လိုက်မယ်လွှတ်ပြီးတော့ကျွန်တော်ဒီကနေပြီးတော့ bray ဒီရနေပြီးတော့ bway normal map ပေါ့ပြီးလိုက်မယ်ရေးလေးပြီးတော့ဒီ normal ကိုဒီမှာလာချိန်မယ်ပေါ့နော် okay ဒါဆိုရင်ကျွန်တော် normal map တစ်ခုပြီးသွားပြီပေါ့နောက်တစ်ခုဘာကြံသေးလဲဆိုတော့ကျွန်တော်တို့အဲ normal map ပြီးတော့ raw net ရပြီတော့ကျွန်တော်မြင်မှမလို့တော့ဘူးနော် band တော့တစ်ခုလိုတယ်ဆိုတော့ display map တစ်ခုကတ်ဆရာလိုတာပေါ့ okay ဒါလေးတစ်ချက်ယူပြီးနောက် bus display map ကတော့ normal map ကတ်တော့မယ်ဆက်လေးမှာဆိုဒီနှစ်ခုရပြီဆိုတော့ဒီတခြားလေးကိုကျွန်တော်အစိတ်ချဲချိန်ဖို့လိုတာပေါ့နော်အဲ့တော့ material ကိုတစ်ချက်ပြန်သွားကြည့်အောင်ตามนี้เราจะดีตัวเนี่ยดีตะชาแมปป่ะเนาะเฮ้ยเนเน่เจ้ตัวเนี่ยดีตะชาแมปป่ะดับเบิ้ลคลิกนี่ပြီးတော့ဒီตัวရဲ့ scale ကျွန်တော်เนเน่เปลี่ยนကြည့်အောင်เนาะဒီမှာ time scale ကိုကျွန်တော်5အောက်ကအောက်မှာရှိတဲ့ time ကိုလည်း5လောက်ထားကြည့်လိုက်ပေါ်လားဆိုတော့မပေါ ው ဖြစ်နေအဲ့တော့ကျွန်တော် 1-1 ပြန်ထားမပြင်းတော့ဘူးပေါ့เนาะဒီ time မှာထားပြီးတော့ 1-1 ထားပြီးတော့သူ့ကိုကျွန်တော်ပြင်လို့ရရင်ဒီကဒီထဲမှာမြင်ပြန်နှစ်ခုဖြစ်တာပါเนาะအဲ့တော့ဒီကနေပြီးတော့ molecular lick ကနေ UVW ပေါ့ so nice အဆင်ပြေသွားပြီပါเนาะဒါလေးဆိုရင်အဆင်ပြေသွားပြီအဲဒီကနေ box ကိုရေးပြီးတော့ကျွန်တော် block ပြင်ကောင်းမလဲဆိုတော့စကုပ်သူ့ unit ကိုသူ့ချိန်နှောင်းလာမသိဘူး unit setup မှာကျွန်တော်က US standard က inches ဖြစ်နေတယ်ဒီထဲမှာလည်း inches ဘယ်နှမှန် decimal inches မဟုတ် fresh feet ပါ inches ဖြစ်ရမှာ okay35ပြည်ပြင်နေကျွန်တော် block down လို့ save ပြီး120ပေါ့เนาะ120ဟုတ်ဒီလောက်ပေါ့ဒါဆိုရင်ကျွန်တော် move ပြီးသွားပြီပေါ့เนาะ80ပေါ့ဒါဖြင့်ဒီမနောက် move တစ်ခုလည်း select ပြီးပြီးတော့ခုနမဒီနေတဲ့ဘိုင်နဲ့ကျွန်တော် right click assign ဆိုပြီးတော့လွတ်လိုက်ရပြီသူ့ကိုလည်းကျွန်တော်က120 UVW ချိန်ပေးဦးမယ် UVW ယူပြီးတော့ကျွန်တော်ဒီထဲမှာအဲ box ဆိုပြီးတော့120ပေါ့120 120 120 120ပေါ့เนาะ120လောက်ယူလိုက်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့တခြားမတီးရဲ့ဘိုင်းရရပါပြီပေါ့။ Okay ။ဒါပေမဲ့ဒီနောက်မှာတခြားမတီးရအဆင်မပြေတဲ့ခါရရှိတယ်။ဒီနောက်မှာဒီနှစ်ခုဆက်ကြေးပိုင်းမှာနည်းနည်းလေးဟနေနေရလေးရှိတယ်။အဲ့တော့အဲ့နေရာလေးကိုကျွန်တော်ဘာနဲ့လူရမလဲဆိုတော့အဲ့တော့ကျွန်တော်ကဒီနှစ်ခုဆက်ကြေးမှာလေဒါလေးကရုပ်လေးနည်းနည်းဆိုးတယ်ပေါ့။အဲ့လေးကျွန်တော်နည်းနည်းညှိပြီးတော့ကျွန်တော်လှုပ်ချင်တယ်ဆိုတော့ဒီထဲမှာအကွာဆိုတာရှိတယ်။ရှိပြီးတော့အဲဒီဘက်ကအမို့ပေါ့နော်။ကျန်ခဲ့တဲ့အမို့ကိုဆက်လက်ပြလိုက်တယ်။ဒီနှစ်ခုရှိတယ်ကျွန်တော်တို့ကအကွာရ absolute ကိုယူပြီးတော့ okay နေလိုက်အဲ့ဒီနှစ်ခုဆက်ကြောင်းလေးရအတက်နယ်ဆုံးညီသွားပြီပေါ့နော်နှစ်ခုဆက်ကြောင်းလေးရအတက်နယ်ဆုံးညီသွားလိုက်ပြီโอเคဒါတော့ဆိုအဆင်ပြေသွားပြီပေါ့နော်ဒါပြင်ဒီအောက်မှာရှိတဲ့ဒီအမိုးလေးလည်းကျွန်တော်ထည့်ယူရမယ်အမိုးလေးယူမယ်ဆိုရင်အမိုးကိုကျွန်တော်အောက်ကတချာထားပဲကျွန်တော်ယူလိုက်မယ်ဆိုတော့အဲဒီအောက်ကတချာကိုကျွန်တော်ကောက်လိုက်မယ်ကောက်တော့ဒီကောင်လေးပေါ့
Di mahu jono selebi atau cuba cumi itu jono assign dekai lu lah, assign. Okay, okay. Tapi apa sih desa sejauh jono guru kenapa cula mah? Upah mah. Selebi video tu ya desa sejauh jono melayu pinah. Oh my god, desa yang lain apa ya? UW Mac. Okay. You video tu ya terus asyik je, belum lama tu jangan lama tu pun ni. Ada di aku ayah you video dah tahu lah, clip mana? Oh, belum ya. Okay, asal ini jangan dia ni video bosku you video aku ayah orang cepat je. No, asal ni dia ni jangan pihon me dia ni sepi, dia ni sepi, dia ni sepi, mana? Tapi tu atau ini pun ni lah, solat jangan tu wine lama tu. Okay, simple lagi mana? Tapi asal ini jangan tu copy dulu ya, bi. Right click copy dulu ya, no. Jadi lo jangan login, cari us lab baby lo. Material mah, login tab jo assign mah, no. Kena jadi review cari op passport. Tu jaro tu ye rotation ya, lisa ngasau mana tu, no. Io ni baby lo 45 sah mula. Yang ni 1 2 3. Okay, 45. Kita na dia tu sah lagi tu, dia kat aku pilih lah, no. Ano jadi review mah, ada ni nasi jawa. Hello, Ali. Di mana jauh ni? Biar dah baca lagi. Nama orang yang dia, di mana kau cari usul lagi biar. Ya, bi. Tapi soalnya nak cari dia mau. Ini tu dia nak cari mana? Dia cari juga. Ini biar up to. Nabi Maria ni biar. Jangan aku nak jadi dia biar hari itu. Jangan pas biar cari lagi. Sao ni le? Soalnya dia ni biar. Nampak nak nali dia ni cari lagi. Kepso jadi biar. Di kepso dia ni 45 degree biar. 45 degree juga kerja sini mempunyai ini lah. Senang tu jono prefer berita video lembaga China lah, mana prima jono di kawan itu punya sudah ada lah. Okay, ya bisalah di kawan itu jono pihak mikro biku me right click komando edit web poli mana. Nampak tu juga video di mana video jono tap video slap prima mana. Pih right click jono dia ni passport. Cuma dah me jono tu lisan ngasau naik sulah ini video di web ku tap video. Jono freely mana di lirik lah. Correctly, komando ada poligo. So nice. Okay. Tapi di bawah ini masih highlight. Di dalamnya jono jumali. Mereka jinau sura dari jono chat online. Me. To video di bawah highlight jono di bawah copy kula ke mana? Slap di video. Tapi tuh nih video di bawah copy kula lapo. So nice. Take liu jono people do lagi. Senang jalan me. Di video. Lautan me. Okay. Dua tiga lapik. Okay. Tapi ini di sini halis ku canggih dah, no? Canggih dah sura. Dalih us slap video, jangan dalih copy ku me, copy ku video dah us slap video. Right click press video jadi mah material jangan canggih lu ya. We need to change. Okay. So nice. Di sini halis ku lap canggih boleh lah ya mi. Belum sih nak usur, di nak halis jangan copy ni press sih bapa. Di nak ku jangan slap video. Ayo suruhlah ini, titik itu selesai. Sekarang ni juga selesai. Tumnya tulam itu, ini buat ini kuzet degree, mana? Is angkasa ni apa yang kami ini? Kuzet degree. Kena sakup jadi. Kuzet suruhlah di kuzet lah. Tulis lagi lah ini. Aku macam sakup tuan ini tau. Kalau sakup kuzet ni aku suruhlah. Okay. Video ini jujur video, cuma senap pemain. Ini mana kuzet video? Di mana kuzet mana? Senap pemain. Loca pemain. Di web yang ini video di web teri mana? Oh, so naik terdahai jawa itu juga, bagus. Tapi itu negosiasi dia hanya jenop piam. Selepas baby dia piam dia, tak mahu. Negosiasi senak kami order kami untuk kubian ni. Tali mahu, ya piam. Tali suruh lah. Okay, jadi ya, thank you. Tapi soin terjadi itu orang suruh lapian tapi suruh dia hari jenop lagi ya. Okay, jangan terjadi kau kerana kami dia jenop izah jambi bawa suruh. Jono dalih itu jono benda cakap urat pinsi nama, mana? Di aku dalih itu bahasa, kau nuh di sini yang kek. Asalnya jono di sini benda cakap macam apa dalih jono piara me. Jono di sini cakap urat di lani apa ini? Tua mesuji apa, mana? Di lama mesuji lama mesuji apa so? So video jono di kau nuh jono nama tu video, selepas video, loop tolai mana? Di nama tu tapi klik ni cakap lain, tu sudah dah itu terus ni video. Sorry, malu. Jadi arah kor directly komando adi poli pialan. Pialan itu jadi adi poli jalan. Nampak tu juga di bawah tebal klik minyak mah. Tapi soalnya tu yang minyak liat.
တခုကို selection ပေးပြီးတော့ look ကိုယူသွားလဲရရယ်နော်ပြီးတော့ရှစ်ခံပြီးတော့ကျွန်တော်နောက်ကိုနင်းဆွဲသွားလဲရတော့မရဘူးအဲ့တော့အဲ့ဒါလေးကိုမဆွဲခင်ကျွန်တော်ကဘာ on ထားမလဲဆိုတော့ဒါလေးကျွန်တော်မဆွဲခင်ပါနော်ဒီထဲမှာကျွန်တော်ကဘာရှိလဲဆိုတော့ဒီထဲမှာကျွန်တော် material နဲ့ပတ်သက်တဲ့ဟာလေးတခုရှိတယ်လေအဲ့ဒီ edit geometry ထဲမှာ pizza ယူပြီးယူသွားလဲရှိတယ်အဲ့လည်းအုံပြီးမှဆွဲမှာနော်ရှစ်ခံပြီးတော့ကျွန်တော်ဆွဲလိုက်အောင် homas ရှစ်မခံမနေကျွန်တော်ဆွဲလိုက်ရအောင်ဟောတခြားမှာလွဲနေတာဟုတ် okay ရတယ်ကျွန်တော်စကူပြန်နေလိုက်မယ်ဒါဆိုရင်တော့ကျွန်တော်ဒီလိုမျိုးဆွဲဖို့မရတော့ဘူးနှစ်ခုပဲပွားကြတာပေါ့နော်ရှစ်ခံပြီးတော့ကျွန်တော်ဒီကောက်ကိုဆွဲလိုက်ပေါ့ပြီးရင်ကျွန်တော်ဒီမှာစနက်ဖမ်းပြီးတော့အဲစနက်ဖမ်းပြီးတော့လော့ချပြီးတော့ဒီဘက်နေပြီးတော့ဒီဘက်လာကတ်ပေါ့နော်စနက်ကိုပြန်ဖြုတ်လော့ပြန်ဖြုတ်ရပြီ okay iPhone နဲ့လဲပေါ့နော်ကျွန်တော်ဒီကျန်းကဒီနင်းချစ်ရဲ့ဘက်ကိုကျွန်တော်မလို့ခြင်းဘူးဆိုတော့နံပါတ်4နဲ့ကျွန်တော်ဒီဘက်ချင်းဒီဘက်ချင်းချင်းဖြတ်ချပြီ delete ပေါ့နော်အဲဖြတ် deletenice ရပြီဒါဆိုအင်းလေးကပူကျဲသွားတယ်လို့ခံစားရပါတော့အဲ့ကောင်လေးကိုကျွန်တော်ဒီဘက်ချမ်းတစ်ခါထပ်ပြီးတော့ကတ်ခဲ့မယ်နိ okay စနက်ဖမ်းပြီးတော့ lock ဒီလိုကိုပြန်လာကတ်ပါနော် so nice ဟုတ်ကဲ့ရပြီဒါဆိုရင်ဒီကောင်လေးဒီသုံးခုပဲကျွန်တော်ရှစ်တစ်ခုနောက်တစ်ခုထပ်ကတ်ပါပါနော်ရှစ်ခံပြီးပွားမယ်စနက်ဖမ်းပြီးတော့ဒီတိရှစ်ခံပြီးတော့ရှစ်ကိုပွားပြန်ကျွန်တော်ကစနက်ဖမ်းပြီးတော့ဒီဘက်ထိပ်ဒီစကူ okay ဒါဆိုတော့တော်တော်ကျေစားပြီပေါ့နော်အေရီယာကျေရသွားပြီဒါပေမဲ့နောက်ကနည်းနည်းကျင်းနေတော့ယူစားရဲဆိုတော့ဒီနောက်တစ်ခွက် 1 2 3 okay ရှစ်ခံပြီးတစ်ခွက်ကိုဆက်မယ် okay အဲစနက်ဖမ်းပြီးတော့ဒီဘက်ကနေဒီဘက်ပြန်ကပ်ပေါ့ okay နှစ်ခုလောက်ကပ်လို့ရတယ်နောက်ခု okay စနက်ဖမ်းပြီးတော့ဒီဘက်ကိုကျွန်တော်လာကပ်ပေါ့ okay ရပြီအဲ့တော့ဒါလေးကအိမ်ပေါ့နော်အိမ်နဲ့လမ်းကဒီလိုဖြစ်နေတာပေါ့ကျွန်တော်ဖြစ်စီနေတာအိမ်ကဒီအိမ်လေးကလေလမ်းရဲ့အပေါ်မှာကွန်ကရီကွန်ကရီလေးခင်းပြီးတော့များကွန်ကရီလေးခင်းပြီးတော့များနေမလားပေါ့ဒီလိုပြန်နေမလားပေါ့တခုစဉ်းစားလို့ရပါပေါ့အဲ့တော့ဒီအိမ်ရဲ့အရှိမှာကျွန်တော်ကွန်ကရီတုံးလေးတခုတော့ထည့်ရအောင်နော်အရှင်ကျွန်တော်ဒီအိမ်ရဲ့အောက်လေးမှာလေကွန်ကရီတုံးလေးတခုကျွန်တော်ထည့်မှာပေါ့အဲ့ box automatic ကို on on ပြီးတော့ကျွန်တော်ဒီအိမ်ရဲ့နားလေးမှာဘောလေးတခုဆဲပေါ့နော်ဆဲပြီးတော့သူ့နည်းလေး adjust နေပေါ့တိုင်းလေးလုံသွား okay ရပြီဆိုတော့ကျွန်တော်ဒါလေးကိုနည်းနည်း adjust နည်းနည်းပြင်အောင်အဲအဲ့တော့ကျွန်တော် sorry အဲအမြင့်ကိုကျွန်တော်ဘလောက်သွားမလဲဆိုတော့တပီလောက်သွားကြတာပေါ့တပီလောက် okay ရပြီဆိုတော့ကျွန်တော် F4 နည်းလိုက်မယ်မြင်းကြောင်းလေးပေါ့မြင်းကြောင်းက okay ရောရပြီဆိုတော့ right click command to edit ပဲပို့လीပေါ့နော်ပြန်ဒီကနေပြောကျွန်တော်ဘာယူမလဲဆိုတော့တာဘိုစမှုပေါ့ okay တာဘိုစမှုကိုယူပြီးဒီကျွန်တော်ဒီကောင်လေးရဲ့ဘာလုပ်မလဲဆိုတော့အဲ FFG ပေါ့နော် FFG 4 point နားအပေါ်အလျားလေးခုအနံလေးခုအမြင့်လေးခု control point ဆိုတာဒီမှာရှိတဲ့ border point လေးနော်ဒီတောက်မှာ4ခုရှိတယ်ဒီအစုံရက်ဒီသူ့ပေးတဲ့4ခုမှာ4ခုရှိတယ်ဒီအပေါ်မှာလည်း4ခုရှိတယ်အတန်းနဲ့4ခုရှိတယ်နော်အားလေးကြောင့်ဒီလိုဒီချမ်းမှာပေါ့တွင်းတစ်ခုတည်းကညီညီမညီမှာပေါ့နော်ဒါလေးဆိုနည်းနည်းဒီကိုကျဲမှာပေါ့ဒီလေးဖြစ်မှာပေါ့နော်ဒီကောင်လေးတွေဆိုလဲဒီတောင်လေးတွေဆိုအောက်ကိုနည်းနည်းရှော့သားမှာလေးရှိမှာပေါ့ဒီကောင်လေးတွေဆိုလဲကျွန်တော်ဒီအပေါ်နှစ်ခုတော့ကျွန်တော်ပြင်မှာပေါ့နော်အောက်ကတော့မပြင်တော့ဘူးအောက်ကတော့မြေကြီးပေါ်ထိနေရာဆိုတော့ကျွန်တော်မပြင်တော့ဘူးပေါ့နော်တော်တော့ပဲလဲမှာရှိတာလေးကတော့ကျွန်တော်နည်းနည်းချိုင်နေရမှုချင်နေရနော်ဒီလိုမျိုးကြီးတက်တယ်လို့ကစားလို့ရတယ် okay ပြီးတော့အရှိဒီကောင်လေးကြတော့ကျွန်တော်ကနောက်လေးနည်းနည်းစုပ်မှာတော်တော့ပေါ့ဒီလိုမျိုးချိုးမှာပေါ့နော်ဒါလေးကြတော့နည်းလေးရှိထွက်လေးရတယ်တူလေးရတယ်ကျင်းလေးရတယ် okayအလုံးပြီးသားပြီဆိုရင်နောက်ကျင်ထပ်ပြီးတော့တာဘိုစမတ်တစ်ခုယူလိုက်မယ်နော်ချောသားအောင်โอเคပါနော်ရသားပြီအဲ့တော့မှဒါလေးကိုကျွန်တော်မတီးရဲတုံးမယ်ပေါ့နော်အမ်ကိုနှိပ်လိုက်ပြီးတော့ကျွန်တော်မတီးရဲယူလိုက်မယ်ပေါ့မတီးရဲတော့ကျွန်တော်ရှင်းပါတယ်ဒီဘေးမတီးရဲဒီရဲယူလိုက်မယ် double click ယူပြီးတော့ဒီမှာကျွန်တော်တို့ကအဲနာမည်ပေးအောင် alpha logo က flow ဆိုပြီးနာမည်ပေးမယ်နာမည်ပေးပြီးတော့ဒီထဲမှာကျွန်တော်ခုနယူတဲ့မတီးရဲတစ်ခုရှိရယ်နော်အားလေးကပါလဲဆိုတော့ဒီမှာလေ concrete flow ဆိုတာလေးကို right click egress toconfig flow 224gbg ပေါ့နော်အဲ့ဒါဆိုရင်နောက်တဲ့ folder တစ်ခုကြာလာတယ်ပေါ့နော်အဲ့ဒီ config flow မှာကျွန်တော်ကတစ်ခုယူသားမှာပေါ့အဲ့ဒါဗာလေးလဲဆိုတော့ဒီကကျွန်တော်ဒီပေါ့နော်ဒီသူရဲ့အဲ diffuse ဆိုတဲ့ဟာလေးဒီမှာယူပြီးလာထည့်မှာပေါ့ဘယ် slot မှာထည့်မလဲဆိုတော့ဒီ diffuse slot ကိုဒီ diffuse ထဲမှာထည့်မယ်ဒီ config flow ကို select ပြီးတော့ဒီ material ကို right click assign လုပ်မယ်ပေါ့နော်ပြီးတော့ဒီ material ပေါ် double click နှိပ်ပြီးတော့ flow လို့ပေးထားတယ်ကျွန်တော်ဒီမှာ show sheet တက်ကို on ထားမှာပေါ့နော်မော်ရင်ပျောက်သွားအောင်
ပြီးတော့ကျင်ကျွန်တော်ကနော်မယ်မက်ပေါ့ဒီကျောက်လာထည့်မှာပေါ့နော်နော်မယ်နော်မယ်ဟုတ်ကျွန်တော်ဒီတူရဲ့ဒီဘန်ထဲမှာကျွန်တော်ဒိုက်ရိုက်လာပြီးတော့ဆက်တော့ဆက်တာမဆုပ်ဘူးပေါ့နော်ဒီမှာတစ်ချိန်ခံမှာဆိုတော့ဘန်မက်ကိုယူပြီးတော့ဆွဲချတရက်နေပြီးတော့ဘီဗီးတွေရနေပြီးတော့ကျွန်တော်ဘီဗီးနံပါတ်မက်ပေါ့အဲ့တော့မှဒီနံပါတ်ဒီမှာလာဆော့ပေါ့ကြာပြီဒီသုံးခုလုံးကျွန်တော်
120 ပါ allow ဆိုရင်ကျွန်တော်တို့အဆင်ပြေတယ်ပေါ့ okay nice ဒါဆိုရင်တခြားလေးလည်းချိန်ပြီးသားပြီတော်တော်များချိန်ပြီးသားပြီဆိုတော့ကျွန်တော်တို့က renaline ဘက် ਨੇ ပတ်သက်ပြီးနည်းနည်းတော့တွားလို့ရပြီเนาะတခြားလေးလည်းချိန်ပြီးသားပြီဆိုတော့ renaline ဘက်ကိုတွားမယ်ဆိုတော့တပင်းလေးကိုကျွန်တော် site ဖို့နည်းနည်းပြင်ရမယ်လीဒီကဘေးချမ်းမှာဒီတန်လေးလည်းကျွန်တော်ထည့်ပြီးလုပ်ပေးရမယ်တန်လေးကိုတခြားပေါ့ အဲ့တော့ဒီတန်လေးကိုလည်းဒီတခြားလေးပဲကျွန်တော်အုပ်မယ်ဆိုတော့မတီးရယူလိုက်မယ်ယူပြီးတော့တိုင်းတခြားလေးတခုကျွန်တော်ပြန်ရှာမှာပေါ့နော်ဘယ်ကောင်လေးလည်းမသိဘူးစုပ်တန်လေးကိုကျွန်တော်ပြန်ကောက်လိုက်မှာပေါ့ကောက်ပြီးတော့ဒီတန်ကိုကျွန်တော်ဆက်လက်ပေးပြီးတော့ဒီမတီးရယ်ကိုအဆိုင်းဆိုပြီးလိုက်လိုက်အဲ့ဒီတိုင်လေးအကုန်လုံးကျွန်တော်ပြန်လေးဒါကောက်မှန်တူပါနော်ကျွန်တော်ကြည့်ပေါ့ဆော်ရ
Danny, what? Saint Danny. Okay. You want to change anything too, then? Okay, what? What time do you like me? But do you copy your change plan? Then, you know, sign them. Okay, what? Danny, you know, Danny, you are Tony, so Danny, you change my one. I go no, you change the yard. You be the blue map one. Maybe you know, you know, two years the share time, then you know, boss go you be your TNS service side one. Service sali yu jam apa? Okay. Di tengah orang jono asim biri apa no? Tengah orang jono asim biri. Di masih ni tengah orang asim biri apa no? Asim biri tu orang jono di tengah macam apa biri lo? Macam biri ni dia tuan ni biri jono make unit orang on biri. Tazoi ni tazoi apa tuai? Tengah macam apa biri lo? Dia ni jono make unit ni biri. Tazoi apa tuai? Orang mah jono W ni apa? Nenek jam ni just lo jah apa? Di tali. Ini sih zaman dah mana, tapi itu sih zaman belum lagi terlalu. Asalnya di mana minyak ini sih, minyak jenis ni petrol juga. Bebek cemah minyak ini sih, of course. Tapi di zaman ni negara ni sih juga terlalu apa no. Napa gua minyak, tenaga gunung papa pihdai. Oh my god, frankly, kau mahu do adik poli. Belum layar no, dah udah siap baby lo. Di negara frankly, jenah kau mahu di kau ni buah lagi jenah kopi. Frankly, sorry. Ada melalui selebi, frankly, komando adik poli bah. Di sini tuan orang selebi, dia ni bawa jenar, kopi ibu atau not ramal lah, telu jarah bah, frankly, pasoh biro. Elok dia ni bawa adik poli itu, kesemua jutuh biro, jenar ni ni adjust lalu jarah bah, ni lah tu, ni lah bah. Okay, selebi, tanya kono selebi biro, frankly, komando adik poli bah, abis not ada ni terang lalu selebi, mah pasoh biro jutuh jiba. Okay. Dalam hati lema tu cang lir cang palat ini, no alih jangan ini pihni apa? Hai, ada yang pihni apa lah? Siapa? Hai, tahu tidak apa? Tahu tidak apa? No, selebih pasuhi dah jadi, jauh dah. Tahu tidak apa? Rightly, komando adik poli. Okay, nampun terang soalnya. Asimpi dah juga, no. Tadu jenah yang aku guna ni dapat, jenah mana ni dahu. Tadu ini terus ada ni ia bisu, lor jenah dah ni, jenah mati ni asimpi dah bisu, tapi ni ni terjadi. Atau tapi ni terjadi, so ini jenah di ini terjadi, tapi ini terjadi hal itu khusyir dapat, no. Atau balai solo di terjadi mahu, no. Di terjadi mah. Jangan tapi ni pada beri mei furali jenah pilih me. Tapi lor di tapi ni itu jenah berdua tu alis solo, jenah terkhas simpan dapat, no. Di terjadi mahu. Kalau jenaruh ada itu benci dia finally wah no, ni very project sudah finally jenaruh cakap tuaji mah. Aida mah jenaruh biaya juga mereka suruh jadi very project khusyir, nak kajar jenaruh biaya finally tu zero
I find in a cushy one. You know, you know, Tishima is a fine level. 033 episode finally, now 0120 finally, she have. I 0120 finally, which on the original set time. Canary, John Locobian. Find a good little patient in Charlie, Chabido, and define you to better with General Dress of his sweater. Tommy Oshia, Upa, my reference case. General, put my mother dress, General Masco, Jimmy, Timalai Pound him, I want a mass of video. Okay. အဲ့တော့တိမေလေးကိုကျွန်တော်ကျွန်တော်တို့ရဲ့နေရာကိုယူပြီးချလို့ရတာပေါ့နော်ကျွန်တော်အရင်ညာဘက်တောင်လေးမှာချမှာဆိုတော့အဲ့ဒီနေရာလေးမှာကလစ်ချက်ချလိုက်မယ်โอเคတိမေမှာကျွန်တော်ကလာရောင်စင်းလေးမပေါ်သေးဘူးအထူးနေမဲ့ဖြစ်နေတယ်ဒါမဲ့ရတယ်အကြောင်းမဟုတ်ဘူးနောက်တော့နောက်ခုထပ်ပြီးချမှာပေါ့နော်နောက်တိမေတစ်ခုထပ်ပြီးတော့ယူပြီးတော့ဒီချက်ကိုဆွဲထည့်လိုက်တယ်မတ်ပဲပြန်ရေးမယ်โอเคအ
Okay. เออนั่นก็จะรออายุวิโรธที่จะดรอสวิโรธใส่ถ่ายไลค์คลิกมาสเปกจีเมนต์มาลาบีป้องเทมาโอ้มายก็อายุเบนอ่ะให้เป็นอย่างนี้ไปต้องชิบิโอไอ้เรามาเปลี่ยนท่าบ่โซนไนส์ไอ้ตัวบิลลี่มาเลยจะเนาะยังกัดแต่ใช้มาพอดีบ่เนาะแต่ใช้เปล่าเนาะไอ้แต่ใช้ลิ้วจะเนาะบริโลมเลยสวาลิ้วปีนจะเนาะเราก็ทับยามพี่เราจะเนาะที่จังงี้ยาเลยยามนี้เนี่ยเอาก็ใช้ได้ท่าบ่เนาะ เออที่ไฟล์นี้คือจะเนาะเซฟไลน์ไหมไฟล์นี้วิดีโอเซฟวิดีโอจะเนาะจะเป็นไปเลยมาเนาะเซฟวิดีโอไอ้การนี้วิดีโอไฟล์นี้วิซ่างานนี้วิดีโอไอ้ไฟล์นี้ไม่เอาโพสต์มาที่ไฟล์นี้ไม่ได้ถูกชี้ดาวเนาะไอ้ไฟล์นี้ไม่ได้เอาโพสต์มาไอ้การนี้จะเนาะจะฟุ่มเฟือยมาเซฟลามีเซฟป่ะเซฟไปเลยไหมโอเปนป่ะไอ้เรามาคุณอาจะเนาะงั้นเดี๋ยวไม่มาชี้จะใช้เปล่าเนี่ยจะใช้เลยที่มาลาบีป่ะเนี่ยวะเนาะไอ้เราไอ้จะใช
Jangan lupa untuk kau di channel right click kau beri like me. Di sini video jangan browse tu video tu biar anda channel jangan lupa view me. Ada kau view me. Di video jangan agak lain mah pesu video cakap. Anak saya kau mahu no. Anak kau bima use pesu rahul jangan view me. Okay bok. Eh sorry, nak kau beli lagi ya? Anak mahu kau kaya browse. Sorry. Di sini nak kau beli video open beli phone jia. Ok ni untuk nilai video lalu. Open mana? Lebih banyak jangan agak di browse browse dia jangan tahu me. Browse browser itu abis itu aku ni me, kena jono link copy kuda link pasu hicha me, hicha abis itu, nama mu jono di macam ni ada tu kucing itu dalu jalan apa no, beri budget itu abis itu use pasu hicha dalu jalan, okay, jadul itu dalu jalan, jadul link jadul jono piang ni tercha amazing sura tercha fani masih jawa no, kene ni, tercha no masih jawa, dah me tu ye ni yang sini apa bau pun jawa no, ada jono belum le, ada jono Jenuh finally kena sih video di standar dia ni video jenuh material mah jenuh aneh sih ya aneh sih standar material with shape soal itu khusyeh no alih juga ya material ni video standar material with shape okay alih mulai mah mulai jenuh tapi dah cari kumpul lagi okay nice pun no alih soin dah cari ramya simpi dah iba asoin jenuh narku amnya teh api amnya teh amnya riba teh bukti ready mir bocor itu khusyeh jenuh dia usai mah pun no Kalau tahun ini memang memang terjadi projek ready projek soalnya final final siapa no? Ayah agak final pun video di sini sudah terima. Ayah tu jadi musa menurut dia final pun dia impos lagi pula no? Kaya tu yang masuk terima masuk pula tu yang memang dah terima impos lagi pula. Okay, ayah final juga video. Kaya final jalan video ini jadi luar ni amat tu video final tu acha kaya mana? Klik soal acha kaya. Ayah memang dia dia tu bini dia. Jadi ada hari dia masih siapa no? Dah eva masih final jadi jadi jual apa? Abi, atau air file ni apa jenama? Mian file ni juga kita terima apa? Mian dia apa? Air mian dia mian air sih je, jenama tu pilih leh sih je. Nampak macam leh sih je. Air dia ni apa? Jenama tu pilih leh sih apa? Air dia ni apa? Air dulu ni bau mizu jenama kita terima apa? Atau nama dia berdua amal esok. Property yang ni apa? Air dulu jenama jual ni apa? Jadi apa? Air air dulu pro kau jual ni. Jadi apa? Jadi mau di caca sih demi mau kerja cari me, cari kat tuan jual eh. Kemana sih ni apa? Aduh, boleh malu lom biar. Jono aku lom boleh ni sura no boh no. Ya sura biro. Azon ini demi lom apa? Minyak ni abjad ni boleh. Jono teh mah abjad mau, minyak teh mah sura tu. Abjad mau, minyak abjad ni apa? Minyak gua satu me. Mau ipan gua tuan biro. Jono di jomad di jauh jono tuan apa no? Jomad di teh mah lagi tu aduh ada force ipin apa? Payah lini. Sorry.
จอมีเจ้ามาตัวหาลีอ่ะแป้งหลีพินดาบ่เนาะเออจนว่าบาลูอําเนี่ยซอคัสตอมออเจกโกจูมั้ยนั้นออดิชั่นนี่พี่แล้วจนว่าแท้จริงเนี่ยเมคลีโอยีมั้ยตะคายจ้างเองจนว่าอนาญังกะโลเปี่ยวตัวเองสะกุ่นนี่แหละซ้อมเปลี่ยนนี่อนาคัดจริงเลยเปี่ยวตัวไปซื้อยังซ้อมเปลี่ยนนี่เอาล่ะမျိုးว่าตะคายจ้างรู้สิจนว่าซวยมั้ยออเจกอ่ะยังตีได้คายจ้างเองผิดได้ดาบ่โอเคเอ้ามาเมคโกตัวไปแล้วถอดอยู่บ่โอเคคลิก ยาบีเอ่อตัวจ้าแล้วจนเราป้ายกรุ๊ปเนี่ยปอมล่ะเมย์จนเราปอตัวเนี่ยปอตัวเนี่ยสรุปว่าโนบ่ตัวอัสเซทนี้เนี่ยปอซิจริงปอตัวเนี่ยไม่ปอซิจริงจนเราตัวเนี่ยไอ้ปอซิเนี่ยสรุปว่าโนบ่ไอ้มาไอ้ลูกปอได้คําว่าตัวดิสเพลย์ก็ตัวไปแล้วแมสโลเปลี่ยนจริงยาบ่เนาะดิสเพลย์ก็แมสโลเปลี่ยนจริงยาบ่เนาะดิสเพลย์ก็เอ่อเปลี่ยนเลยอ่ะไม่ได้เปลี่ยนมาเป็นกรุ๊ปเปลี่ยนจริงนะจนเราไม่ได้เปลี่ยนในกรุ
ကျွန်တော်လူချင်းနဲ့နေရာလေးအထိပဲပိနေကပ်ပို့လိုက်တယ်အကဲဖြည့်ချင်နေဆိုဒီဘက်မှာအီဒီဇိုင်းပြန်ဖြည့်လို့ရတာပါเนาะကျွန်တော်အင်းရဲ့ပတ်ဝန်းကျင်နည်းလေးပဲပိနေပို့လိုက်တယ်ပို့တဲ့ခါမှာတခြားမြင်းလေးပင်ရောဒီမြင်းလေးပင်ရနေတခြားမြင်းလေးပင်ရောက်သွားတဲ့ခါမှာတပင်တွေကမပေါဘူးဖြစ်နေတာပါเนาะအဲ့ဒါဘယ်လိုလုပ်မလဲပေါ့ကျွန်တော်ရှိမြင်းလေးပင်လေးရနေပြီးတော့ချက်ပြေးတဲ့မြ
ကျွန်တော်တို့ဒီမဲ့ပြင်ကခုမှဒီမှာနေတက်ပြင်လေးတစ်ခုတော့ထပ်တူလာရတွေ့လားအဲ့တော့မှကျွန်တော်ကဘရက်စလေးယူပြီးတော့လွတ်နေရလေးလိုက်ပုတ်ပေါ့နော်ကျွန်တော်ထားမဲ့နေရာလေးလိုက်ပုတ်ပေါ့ဒါဆိုရင်ကျွန်တော်တို့သစ်ပင်အေးရနေတဲ့အချင်းလေးပေါ့တစ်ခုရပြီပေါ့အဲ့တော့မှကျွန်တော်ကစိတ်ကြဲပြီးပါနေတဲ့ပြင်လို့ရတာပေါ့တော့ဆိုတော့ကျွန်တော်လိုချင်တဲ့နေရာလေးလိုက်ပုတ်မယ်ပို့ပြ
wet halai mana, nak kita biro abang langgan tayu me, biro jono kasih ojek gana, nak kan nak bin tayu me, nu wet tayu me, biro jih, jono adik tu kita kau me, kasih ojek gana ni awak ni biro, eh aje mah jono baby utem ni sura, di bini utek licha tem, okay, jadi ini tu bini dalam ni saunai gua no, saunai biro jono di jema, ojek liu. Nuwa, tiap ni tu kuterai macam, ya bi, dah soi. Ayah biar orang jono ajudai show macam, biar jiru jono lebih pasin jadi orang probability mah tu ya pamu ya gaya nahu, jono 20%, tamu ini 10%, pamu ya gaya orang ni lebih jono teme, bukan 10%. Okay, arah biar jono tu, malu amle so jono, ciri lembah bukan, abah semua translation tu, ome, rotation tu jono, translation ome, rotation ome, rotation pepe kulle ame, nak gua jono abah dah macam skay. Sekiranya jenaroh jisung yang saya sebut ni ada tapi jauh jisung yang saya sebut jenaroh tiada jalan utama apa no tiada jalan utama apa no ini ada urusan tu apa jauh jenaroh jenaroh ni ada kereta api pulau ya ini ada macam apa no jenaroh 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 10%啊，设备收入就是较大的，能力变低，可能是哎呀，这大家咪，再没，就那个不老样搞么，变得生产性低了，我呢，哎呀，就那负，10%，负较大的。
70 ni asin ma pye u a no grain mae jano myan thain kaum la a jama a ma scatter bai the daw le jano lo se asin ma pye bo no scatter ja le asin ma pye so no grain pyan tha dance asin no scatter ja le thain ya khat da bo dance law bai asin pye okay အဲ့ဒါဆိုရင်ကျွန်တော်တို့ရန်နာချပို့တယ်ကျွန်တော်စက်တီဘာပြင်လို့ရပြီပေါ့နော်ရန်နာချပို့တယ်ကျွန်တော်ပြင်ဆင်လို့ရပြီအဲ့တော့ဘေးစစ်ဗန်နာဘေးစစ်အကျန်လေးဆွဲဖို့အတွက်ကင်မရာလေးစာယူမယ်ကင်မရာနေပြီးတော့ကျွန်တော်ဗီဒီယိုကင်မရာဖိစစ်ကင်မရာယူပြီးတော့ရေးနေကျွန်တော်ဆက်ထည့်လိုက်မယ်ပြီးလို့ချင်းကျွန်တော်စီနှိပ်မယ်ပြီးလို့လည်းအောက်ချအောက်မှာရှိတဲ့ကျွန်တော်အော့ဗီလီယိုကင်မရာအော
video camera not so late. Video ma after on top video, Reliance Electric top video. အဲ့တော့ရှေ့ဆုံးမှာကျွန်တော်ကွန်မွန်ပြင်ဆင်မလို့ဘီယိုမှာလည်းအားလုံးပြင်ပြီးသားစဉ်ဖြစ်တယ်မဆိုဂျဲမှာဆိုလို့ရှိရင်သူကအနေနဲ့မုံမှာ အဲ့တော့ကျွန်တော်ဘန်နိုင်းကျွန်တော်နောက်ဆုံး ပြီးတော့ဂျဲမှာဆိုလို့ရှိရင်လည်းဂျန်ဦးကျွန်တော်အဲမီဒီယာနောက်ထားလိုက်မှာပေါ့နော်မီဒီယာထားပြီးတော့အဲဒီထဲမှာနောက်ဆက်တင်မီဒီယာထားလိုက်မှာပေါ့နော်ထားပြီးတော့အဲအနေနဲ့ဂျန်ပေးနိုင်လေးရဒီဖိုလ်လေးကိုခဏလေးအွန်လိုင်းနော်အွန်လိုင်းပြီးဆိုရင်ကျွန်တော်အမ်ဗီယာအိုကေရှင်းလေးရှိတယ်အမ်ဗီယာအိုကေရှင်းရဲ့အဓိပ္ပာယ်ကဒီနှစ်ခုဆက်ကြတယ်ပေါ့နော်ဒီလိုမျိုးအနေနဲ့အော့ဂျက
5.5 inches. Okay, dilemma. Kalau ini ni, nampak jenis video saya jadi ni ada nampak jenis cari dia. Kalau di belok jenis ni le, oh sorry, stop jenis ni. Kansai jenis ni. Jangan orang nampak macam view home ima, orang nampak jenis ni macam. How things go, belok jenis ni le, wah no. Kalau ini ni soi. Baru view ni terdah le, kena ni stop. Kansai. Ambil okay sini, kena jenis view. Ambil okay sini jangan lah. Okay. Yeah, benar. Dah tu jangan kalah lini ni ya, lah. So nice. Okay, rasa ni jenama ni ni ciri aku, no, perlu ciri si dia, jenama beranai ni. Ayat orang kau ni tu beli aja, no, mesu, ni ni ciri. Jenama di tesar beranai ni ada, lo Brazil itu kita lagi, sorry, kalau mah bawa ni, few minute beranai je, lagi test tu boleh beranai tu kita caya. Ayat orang jenama berdua ni jero, cian orang dua ni jero, bivu berdua ni, jenama Club Six. Nasi ciri tesar ni, kau no, jenama
အဲတခြားတစ်ခုနဲ့ယာယီစားထုတ်လိုက်မယ်ပေါ့ဟိုပါရိုက်မတီးရယ်ပယ်တခြားနဲ့စားထုတ်မလဲနန်းအောင်နှိပ်ပြီးတော့မတီးရယ်ခုယူလိုက်မယ်ဒါဆိုရင်ကျွန်တော်အတိလိုက်တဲ့မတီးရယ်အတိဒီမှာရှိတဲ့တခြားရယ်အကုန်လုံးစားထုတ်သွားလိမ့်မယ်ကျွန်တော်လိုက်တင်ကိုတက်စလပ်ဖို့အတွက်ရှယ်ကိုတက်စလပ်ဖို့အတွက်စားထုတ်မှာဖြစ်တယ်အဲကြောင့်မနိုင်ချက်ပြန်ချကြည့်အောင်ဒါဆိုရင်မတီးရယ်တခြားရယ်
Now, the camera composition is changing. Now, we have to change the composition. Now, we have to change the composition. As we have to change the cleaver now, Dali is not blue because the cleaver and look up. Cleaver and I, John Lewis, and I live with you, sorry. As we have to change the analogy, my best on the me. Reven Yajai, I is a human. Timmy is a human. Yajai is a human. Allow me, I see some in a keep your body.